အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်ဆိုင်မှာရှိတဲ့ပစ္စည်းလေးတွေပေါ့နော်ကျွန်တော်လိုက်စီးနေရပဲဖြစ်ပါတယ်ကျွန်တော်ကျတော့ဒီလက်လီရောင်းတာကိုအဓိကထားတာပေါ့နော်ကျွန်တော်ကျတော့ဒီလက်ကားဆိုတော့လည်းမရှိတာတော့မဟုတ်ပါဘူးရှိပါတယ်ဒါပေမဲ့ကျွန်တော်ကတော့အဓိကတော့လက်လီပေါ့နော်လက်လီကိုအဓိကထားပြီးမှကျွန်တော်ရောင်းနေရပဲဖြစ်ပါတယ်လက်ကားဆိုတာတော့ဒီမရောင်းတာတော့မဟုတ်ဘူးเนาะလက်ကားဆိုတာတော့ဒီအရင်းတွေအရန်များတယ်ပြီးတော့လဲလူတွေအရန်ပင်ပန်းတယ်ပေါ့เนาะအရန်လဲပင်ပန်းတယ်ဒီဖာတွေပါမှရတာပေါ့เนาะအများကြီးမှရတယ်ပြီးတော့လဲဒီအလုတ်တမားတွေပါလဲငားနိုင်မှာပေါ့เนาะကျွန်တော်ကျတော့အဲ့လိုမျိုးအလုတ်တမားလဲအများကြီးမငားချင်ဘူးเนาะပြီးတော့လဲအဓိကဖြစ်လဲကိုယ်စီမှာလဲအရင်းကြီးလဲပြောမယ်ဆိုရင်မများပေါ့နော်အရင်ကြီးလဲကိုကလည်းမတက်နိုင်တဲ့အတွက်ပေါ့နော်အဲကြောင့်မလို့ကျွန်တော်လက်ကားပုံစံကိုကျွန်တော်ခုလောလောဆယ်ကျွန်တော်မတွားပါဘူးအဓိကအနေနဲ့ကျွန်တော်လက်လီရောင်းတာပေါ့နော်ဒါပေမဲ့လက်လီဆိုင်ရောင်းနေဆိုပေမဲ့လည်းဖာကြီးတွေကမမအရတာပေါ့နော်ဒါပေမဲ့ကိုကတော့ဒီထိုင်နေလို့တော့မရပါဘူးဒီကိုဆိုင်မှာလာဝယ်တဲ့ဒီ customer တွေကပေါ့နော်သူတို့ကကိုယ်ဆိုင်ကိုလာဝယ်ရတဲ့အကြောင်းရင်းတွေကပါလဲပေါ့နော်ကိုကအများအားအဲ့လိုမျိုးတွေးတောပြီးမှချင်းရတာပေါ့နော်တချို့ကြောင့်လည်းဒီပစ္စည်းတရရက်လေးစီတာကိုကြိုက်ရင်လည်းရှိမှာပေါ့နော်တချို့ကြောင့်လည်းဆိုင်တန်လေးကြိုက်တဲ့သူလည်းရှိမယ်တချို့ကြောင့်လည်းဒီစေးနှုံးအရာပေါ့နော်စေးနှုံးအရာမမှန်ကန်လေးနဲ့ပေါ့နော်စေးနှုံးမမှန်ကန်နဲ့ရောင်းချတဲ့ဒီဆိုင်ကိုကြိုက်မှာပေါ့နော်အဲကြောင့်မလို့တယောက်နဲ့တယောက်မတူကြဘူးပေါ့နော်ပြီးတော့လဲကျွန်တော်ကဒီ software လေးနဲ့ရောင်းနေဆိုတော့လေတချို့ကြောင့်လဲဒီမျိုး software လေးနဲ့ရောင်းတာကိုကြိုက်တဲ့သူတွေလည်းရှိမှာပေါ့နော်အဲကြောင့်မလို့ဒီကိုကအမြဲတမ်းအဲ့လိုမျိုးပေါ့နော်အမြဲတမ်းကိုဆိုင်လေးကိုအမြဲတမ်းတန်ပြန်လေးနဲ့ဒီတန်ရှင်းလေးနဲ့ပေါ့နော်အဲ့လိုမျိုးအမြဲတမ်းဖြစ်အောင်စူးစမ်းနေရပါတယ်ပြီးတော့လဲစီးနှုံးအရာဆိုတော့လဲဒီအများအားမနော်မျက်စိဖွင့်နားစွန့်နေရမှာပေါ့နော်ဘာဖြစ်လို့မျက်စိဖွင့်နားစွန့်နေရမှာလဲဆိုတော့ဒီတချို့ပစ္စည်းတွေဆေးကကြာတော့ပြီကိုကမတီးပဲနဲ့ပေါ့နော်ဒီအရင်ဆေးအတိုင်းပေါ့နော်အဟောင်းဆေးအတိုင်းဒီရောက်နေတယ်ဒါမှမဟုတ်လည်းပစ္စည်းတစ်ခုကဆေးကတက်တော့ပြီကိုကဆေးအဟောင်းအတိုင်းပဲရောက်နေတယ်ဆိုရင်ကိုအတွက်လည်းအဆင်မပြေဘူးလို့ဒီဝယ်ရတဲ့တူလည်းအဆင်မပြေဘူးပေါ့နော်အဲကြောင့်မို့ဒီအများအားဒီမျက်စိဖွင့်နှားစွန့်နေရတာပေါ့နော်တကယ်လို့ပစ္စည်းတစ်ခုကဆေးတက်နေပြီဆိုရင်ပေါ့နော်ဒီကိုယ်စီမှာဒီဝယ်ထားတဲ့ပစ္စည်းကအဲ့ဒီပစ္စည်းကအများကြီးရှိထားတယ်ဆိုရင်ပေါ့နော်အဲ့လိုမျိုးကိုကတခါတည်းဒီအများကြီးမတက်ဘဲနဲ့ပေါ့နော်အများကြီးမတက်ဘဲနဲ့ဒီပစ္စည်းလေးတွေကိုထိန်းရောင်းထားတာတွေလည်းရှိတာပေါ့နော်အဲ့လိုမျိုးထိန်းရောင်းရင်းနဲ့ဒီအဲ့ဒီပစ္စည်းတစ်ခုကကုန်တော့ပြီဆိုရင်ကိုပြန်ဝယ်တဲ့ချိန်မှာပေါ့နော်ကိုပြန်ဝယ်တဲ့ချိန်မှာဒီပစ္စည်းကကြာမှာပေါ့နော်အဲ့လိုမျိုးတွေဖြစ်တတ်ပါတယ်ပြန်ပြီးမှကြာပါတယ်ဒီကိုထိန်းရောင်းတဲ့ကာလမှာတော့ဆေးရတက်မှာပေါ့နော်ဒါပေမဲ့နောက်ပိုင်းကိုပစ္စည်းကုန်လို့ပြန်ဝယ်တဲ့ချိန်မှာအဲ့ဒီပစ္စည်းကဈေးပြန်ကျနေပါပြီအဲ့လိုမျိုးအနေထားလေးတွေလည်းရှိတာပေါ့နော်ဒါပေမဲ့ကျွန်တော်ဒီလိုမျိုးပြောတာကတော့ဒီလက်ကားဆိုင်တွေကတော့အဆင်မပြေဘူးပေါ့နော်ကျွန်တော်လိုမျိုးလက်လီကြတော့ဒီအဲ့လိုမျိုးအများကြီးလည်းမရောင်းရတဲ့အတွက်ပေါ့နော်ဖာလိုက်တွေလည်းမရောင်းရတဲ့အတွက်ဒီလက်လီပဲဆိုတော့ဘယ်လိုပဲဖြစ်ထိန်းရောင်းလို့အဆင်ပြေတာပေါ့နော်တကယ်လို့လက်ကားဆိုင်တို့ဘာလို့ဆိုကြတော့လဲဒီဆေးတန်လဲအတက်အတိုင်းသူတို့ရောင်းရပါတယ်ပြီးတော့လဲဆေးကြတယ်ဆိုရင်လဲအကြအတိုင်းသူတို့ပြန်ရောင်းရတာပေါ့နော်ကျွန်တော်ကြတော့ဒီလက်လီဆိုတော့ဆေးအများကြီးတက်လဲကျွန်တော်ဆိုင်ကိုအများကြီးမရိုက်ခတ်ဘူးပေါ့နော်ဆေးတွေကြတော့လဲကိုယ်စီမှာပစ္စည်းလေးတွေအလောက်ကြီးများဆဆမရှိတဲ့အတွက်ပေါ့နော်ကိုကတော့အလောက်ကြီးလည်းမထီဘူးပေါ့နော်ကိုကလက်လီဆိုင်ပဲဆိုတော့ပြီးတော့ကျွန်တော်ဆိုင်လေးရလဲဒီလမ်းပေးမှာပဲဆိုတော့လေဖုန်းလေးအရင်တက်ပါတယ်ဒီတန်ရှင်းတွေလည်းအများအားလုပ်နေရတာပေါ့နော်ပြီးတော့လည်းပစ္စည်းတွေကတော့အများကြီးမဆန့်လို့ပေါ့နော်အများကြီးမဆန့်တဲ့အတွက်တ
ချို့ပစ္စည်းလေးတွေကတော့နည်းနည်းပဲခင်းရတဲ့အတွက်ပေါ့နော်ကိုတောင်းနေခဏပြန်ဖြည့်နေရတာပေါ့နော်အဲ့လိုလေးတွေရှိပါတယ်ပြီးတော့လဲဒီကျွန်တော်ကြတော့ဒီ convenience store ဆိုင်ဆိုပေမဲ့ဒီကျွန်တော်မထည့်နိုင်သေးဘူးပေါ့နော်မထည့်နိုင်သေးဘူးကျွန်တော်ဘာဖြစ်လို့မထည့်လဲဆိုတော့ဒီကျွန်တော်ဆိုင်ကတိတ်မကျဲပေါ့နော်ကျွန်တော်ဒါမှထည့်လိုက်မယ်ဆိုရင်ဒီအရန်ကျင်းတော့မှာဆိုလို့ပေါ့နော်အဲကြောင့်မလို့ကျွန်တော်မထည့်တာပဲဖြစ်ပါတယ်ကျွန်တော်မထည့်တဲ့အတွက်ပေါ့နော်ဖုန်းတွေကတော့အရန်တက်တယ်ဒါပေမဲ့တော့လည်းတန်ရှင်းလေးတွေလုပ်ရတာပေါ့နော်ဒီလိုမျိုးကုံစုံဆိုင်လေးတွေကဘယ်လိုမျိုးလူတွေဖွင့်တင်လဲပေါ့နော်ကျွန်တော်ဒီတနိုင်တစ်ပိုင်းပေါ့နော်တနိုင်တစ်ပိုင်းဒီကိုပိုင်စီးပွားရေးလုပ်ချင်တဲ့လူတွေအတွက်ဆိုရင်တော့ဒီလိုမျိုးကုံစုံဆိုင်လေးတွေဖွင့်ပို့အဆင်ပြေပါတယ်ဘာဖြစ်လို့လဲဆိုတော့ဒီကုံစုံဆိုင်လေးတွေကဒီအရင်ကြီးလဲအရင်မကြီးပေါ့နော်ပြီးတော့လဲဒီချက်ချင်းလဲကိုကအများကြီးမရင်းနိုင်ဘူးဆိုရင်လည်းအဆင်ပြေတာပေါ့နော်အဲကြောင့်မလို့ဒီကုံစုံဆိုင်လေးတွေကဒီတနိုင်တစ်ပိုင်းပေါ့နော်စီးပွားရေးကိုပိုင်စီးပွားရေးလေးနဲ့လုပ်ချင်တဲ့တူဆိုရင်တော့အဆင်ပြေပါတယ်တနိုင်တစ်ပိုင်းကိုပိုင်စီးပွားရေးလေးအနေနဲ့လုပ်ချင်တဲ့တူတွေအတွက်ဆိုရင်တော့အများအဆင်ပြေပါတယ်ဒီတခါတည်းပေါ့နော်တခါတည်းငွေအလုံးရင်းဒီတခါတည်းမထည့်နိုင်လဲဘာမှကိစ္စမရှိဘူးပေါ့နော်တဖြည်းဖြည်းနဲ့ကျွန်တော်ဒီရောင်းရင်းနဲ့ပြန်ပွားလာပေါ့နော်အဲ့လိုမျိုးလုပ်ရင်းနဲ့ဆိုင်ကတဖြည်းဖြည်းပြေးလာမှာပဲဖြစ်ပါတယ်ကျွန်တော်စားပြီးမှဖွင့်တဲ့ချိန်ဆိုရင်လည်းဒီပစ္စည်းလေးတွေကဒီအပြင်မှာတော့ပစ္စည်းလေးတွေပြည့်မှာပေါ့နော်ဒါပေမဲ့ဒီကိုတောင်ထဲမှာပစ္စည်းများဆဆမရှိပါဘူးငွေရင်းနှီးဆိုရင်လည်းအများကြီးများဆဆကြီးမရှိပါဘူးကျွန်တော်စားတော့ဆိုရင်အရင်ကြီးလေးနည်းနည်းပဲစားခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့တခုရှိတာကကိုကဒီကိုလုတ်ချင်တဲ့ပုံစံလေးတွေကို brand ဆွဲထားတတ်ဖို့တော့လိုတာပေါ့နော်အစီအစဉ်လေးတွေဆွဲထားတတ်ဖို့တော့လိုတယ်တကယ်လို့ကိုစီမှာအရင်ကြီးအဲ့လိုမျိုးလုံလောက်ကြီးတခါတည်းမရင်းနိုင်ဘူးဆိုရင်ပေါ့နော်နောက်ထပ်ဘယ်လိုမျိုးလူတွေလုတ်တင်လဲဆိုတော့ဒီနိုင်ချသွားတဲ့သူတွေပေါ့နော်နိုင်ချသွားပြီးမှပြန်လာတဲ့သူတွေလုတ်တင်တဲ့စီးပွားရေးလေးတစ်ခုဆိုလဲပြောလို့ရတာပေါ့နော်ဘာဖြစ်လို့ကျွန်တော်အဲ့လိုပြောလဲဆိုတော့တချို့ပေါ့နော်တချို့ကျွန်တော်တငယ်ချင်းတွေဒီတချို့ကျွန်တော်ရဲ့တငယ်ချင်းတွေပေါ့နော်ဒီနိုင်ချတွေတွားခဲ့ပြီးမှသူတို့မှာအရင်နည်းလေးအတော်တင်းတော့ရခဲ့တယ်ပေါ့နော်ရခဲ့ပြီးမှအဲ့ဒီသူတို့ရခဲ့တဲ့အရင်နည်းတွေကိုဘယ်မှာတွားရင်းနှီးရမလဲဆိုတာကိုသူတို့ကမတိကြဘူးပေါ့နော်အဲ့လိုမျိုးနိုင်ငံခြားပြန်လူတွေကိုလည်းကျွန်တော်လူမျိုးပေါ့နော်ကျွန်တော်လူမျိုးဆိုင်လေးတွေဖွင့်မှလို့ကျွန်တော်ပြောချင်ပါတယ်ကိုစီမှာအရင်နီးအများကြီးမရှိလဲအဆင်ပြေတာပေါ့နော်ဒါပေမဲ့တခုရှိတာကကိုပစ္စည်းဝယ်တဲ့နေရာပေါ့နော်ကိုပစ္စည်းဆိုင်မှာရောင်းဖို့အတွက်ကိုပစ္စည်းတော့ဝယ်တဲ့နေရာမှာဒီဆိုင်မမားဖို့လည်းအရင်အရေးကြီးပါတယ်ဝယ်တဲ့နေရာမှာပေါ့နော်ဒီဆိုင်မှာဝယ်ခဲ့မယ်ဆိုရင်ကိုတော့မှပြန်မရောင်းရသေးဘူးပေါ့နော်ပြန်မရောင်းရသေးဘူးသူများထက်ဈေးကပိုနေပေါ့နော်အဲကြောင့်မလို့ဒီဝယ်တဲ့နေရာမှာလည်းအရင်အရေးကြီးပါတယ်အခုကျွန်တော်ရဲ့ဆိုင်ပစ္စည်းလေးတွေကတော့တိတ်မစုံတော့ပေါ့နော်တိတ်မစုံတော့ခါတိုင်းဆိုရင်ဒီတစ်မျိုးအမျိုးအမယ်တစ်မျိုးပေါ့နော်အမျိုးအမယ်တစ်မျိုးကိုနည်းနည်းလေးစီပဲခင်းရတာပေါ့နော်ဒီနည်းနည်းလေးစီပဲခင်းရတယ်ဘာဖြစ်လို့လဲဆိုတော့ဒီခင်းရမယ့်ပစ္စည်းတွေကများပြီးမှနေရာကျင်းနေလို့ပေါ့နော်အဲကြောင့်မလို့ကျွန်တော်ပစ္စည်းလေးတွေကိုစုံစစ်ရှိအောင်ပေါ့နော်တွေ့နိုင်အောင်ကျွန်တော်ဒီပစ္စည်းလေးတစ်ခုကိုနည်းနည်းလေးပဲခင်းနိုင်ပါတယ်အခုကတော့ဒီပစ္စည်းတစ်ခုကိုနေရာအများပေးပြီးမှခင်းနေဆိုတာဒီတခြားသူ့နေရာမှာခင်းဖို့ပစ္စည်းမရှိလို့ပေါ့နော်အဲကြောင့်မလို့ပစ္စည်းတစ်ခုကိုအရှိခင်းရပါတယ်ခါတိုင်းပုံမှန်အချိန်ကြီးဆိုရင်ဒီပစ္စည်းတွေတိတ်မပြတ်တဲ့အချိန်ပေါ့နော်အဲဒီချိန်မှာဆိုရင်ပစ္စည်းစုံတဲ့အတွက်ပေါ့နော်ပစ္စည်းစုံနေတဲ့အတွက်ဒီပစ္စည်းတွေတစ်မျိုးဆိုရင်နည်းနည်းလေးပဲခင်းရတာပေါ့နော်နေရာတွေအများကြီးမယူဘူးနော်အဲ့လိုမျိုးလေးတွေခင်းရပါတယ်
ဒီလိုမျိုးဆိုင်လေးဒီဇိုင်းဖွင့်နိုင်ဖို့ကျွန်တော်တို့တော့အရင်မလွယ်ကူပါဘူးတော်တော်နဲ့စူးစမ်းရပါတယ်ကိုတကယ်ဖြစ်ချင်တဲ့အရာတစ်ခုပေါ့နော်ကိုကအမြဲတမ်းပဲစိတ်အားမလျှော့ဘဲနဲ့ပေါ့နော်အများအားနဲ့စူးစမ်းနေမယ်ဆိုရင်တော့တရက်မဟုတ်တရက်ကိုယ့်ရဲ့ရည်မှန်းချက်လေးပြည့်မီသွားမယ်လို့ကျွန်တော်ပြောချင်ပါတယ်ကိုယ့်ရည်မှန်းချက်ကအကြီးဆိုရင်တော့ဒီ brand လေးတွေချထားဖို့လိုတာပေါ့နော်ဒီအစီအစဉ်လေးတွေကိုချထားဖို့လိုပါတယ်အစင်းစင်းပေါ့နော်အစင်းစင်းအဲ့လိုမျိုးတစ်စင်းပြီးတစ်စင်းကိုကတွားတတ်ဖို့လိုတာပေါ့နော်တကယ်လို့ကိုကရည်မှန်းချက်အကြီးရှိတဲ့သူဆိုရင်ပေါ့နော်ကျွန်တော်တော့မှပေါ့နော်ဒီဆိုင်လေးဖွင့်နိုင်ဖို့ရာကကျွန်တော်လည်းအချိန်တော်တော်များများယူရပါတယ်ဒါပေမဲ့နောက်ဆုံးကတော့ကိုယ်ရည်မှန်းချက်လေးပြည့်ထားတာပေါ့နော်ကြီးကြီးမားမားအောင်မြင်မှုတစ်ခုရဖို့အတွက်ပေါ့နော်အချိန်တော့ပေးရမယ်အချိန်တစ်ခုတော့ပေးရမယ်ဆိုတဲ့စကားအတိုင်းပေါ့နော်ကိုဖြစ်ချင်တဲ့စိတ်ဆန္ဒလေးတွေကိုဘယ်လိုပဲဖြစ်ပေါ့နော်အားတင်းပြီးမှအချိန်တစ်ခုပေးပြီးမှစူးစမ်းပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်ဗီဒီယိုလေးကိုအဆုံးထိလိုက်ကကြည့်ရှုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆုံကြပါမယ်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးတော့လို့ကျွန်တော်ပြောချင်ပါတယ်See you in the next video. Bye bye.